VOA အရှာဌာနရဲ့စီးပွားရေးကဏ္ဍမှာတော့ကိုဗစ်ကြောင့်အကန့်အသတ်ရှိနေစေဟောင်ကောင်မှာ jet ski တမားတွေကနေရာချင်းချက်တဲ့ခောက်ဆွဲဆိုင်မှာတိကျပြရင်း online ကတဆင့်ငွေရှာခဲ့တဲ့အကြောင်းနဲ့အိန္ဒိယနိုင်ငံမှာတော့PPE ဝတ်စုံတွေကိုအလေအလွင့်မဖြစ်ရအောင်ငွေရအဖြစ်ပြောင်းလဲတည်ထွင်ပြီးလူအပ်သူတွေလက်ထဲကူညီမျှဝေပေးနေတဲ့အကြောင်း Joshua Nist သတင်းပေးပို့ထားတာကိုကိုညာဝင်းအောင်ကပြောပြပါမယ်ရှင်။လူဦးရေထူထပ်တဲ့ဟောင်ကောင်မှာအခန်းငှားကဈေးအရန်ကြီးလို့တာမန်ဂီတသမားတွေကိုဒီလိုဆိုင်ချင်းလေးမှာပဲဖြိုဖြည်းရေးလှုပ်လာရပါတယ်။300စတူယန်ပေတာကျဲတဲ့ယွမ်ဟင်လုံးဆိုတဲ့ဒီခေါက်ဆွဲဆိုင်မှာjust တေဂီတာသမားတွေကခေါက်ဆွဲပြုတ်တဲ့မီးပိုလိုနေရာမျိုးကမကြမ်းအသုံးပြုပြီးတိခတ်မှုတွေလှုပ်လာကြတာမကြသေးပါဘူး။ဟောင်ကောင်မှာကိုဗစ်ကြောင့်လူချင်းခက်ခွာနေရမဲ့စီကံချက်ရှိနေသေးတဲ့အတွက်ပရိသတ်ရှိ live တိခတ်ပြတာမျိုးလုပ်ခွင့်မရပေမဲ့သူတို့တိခတ်ပြောပြနေတာကို online ကနေလွှင့်ရင်းဂျာမောင်းများစွာသောကြီးရှုနေသူတွေစီကငွေကြေးအလှခံပါတယ်။ So I had been eating there for many months.ကျွန်တော်ဒီဆိုင်မှာလာစားတာလာပေါင်းအတော်ကြာနေပါပြီ။ဆိုင်ရှင်နဲ့လည်းခင်ပါတယ်။ကျွန်တော်ကဂီတသမားဆိုတာသူကသိနေပြီ။ကိုဗစ်ကြောင့်အခက်အခဲဖြစ်နေတာကိုသိတော့သူ့ဆိုင်ကိုသုံးပြီးဖြောပြေးပွဲလာလို့ပါလားလို့ကန့်လန့်တာကြောင့်ဒီမှာတီးပစ်သွားတာပါလို့ Justin ကပြောပါတယ်။ဒီခေါက်ဆဲဆိုင်မှာတီးမှုနေတဲ့ Just တီးဂီတာကတကယ့်ဇင်ခံဟိုတယ်ကြီးတွေကဘားဆိုင်ထဲမှာဖြောပြေးနေကြ Just One ရဲ့ဂီတအရသာနဲ့ကြွားချမှဖြစ်ပေမဲ့1982လွန်က Jazz အရသာမျိုးရရှိနိုင်ပါတယ်။အခုလို online ဖြိုပြမှုတွေကအရသာတစ်မျိုးရှိပြီးဒီပုံစံမျိုးနဲ့အောင်မြင်မှုတွေရလာမယ်ဆိုရင်ဟောင်ကောင်ဂီတသမားတွေအတွက်အနာဂတ်မျှော်လင့်ချက်တွေပိုရှိလာမှာပါခင်ဗျာ။အိန္ဒိယနိုင်ငံကအသက်46နှစ်အရွယ်လက်ရှမီမင်နွန်ရဲ့လှူဆောင်ချက်ကကိုဗစ်ကာလအတွင်းလိုအပ်နေသူတွေကိုကူညီပေးနိုင်ုံသာမကသဘာဝဝန်ကျင်ညီညာမှုကိုပါလျှော့ချနိုင်ပြီးသားဖြစ်ပါတယ်။ခီလာလာပြည်နယ်ကအလုပ်ယုံငယ်လေးတစ်ခုမှာ PPE ဝတ်စုံတွေကိုကျစ်ဆန်ပြီးအဖြစ်ကျစ်ပြီးမှုရအဖြစ်တီထွင်ပြောင်းလဲရင်းလိုအပ်သူတွေကိုဝေငှပေးနေတာပါ။ကိုဗစ်ကြောင့်စိုးရိမ်မှုနဲ့အိန္ဒိယနိုင်ငံမှာ PPE ဝတ်စုံတွေအလွန်ကြုံထုတ်မိသလိုဖြစ်ခဲ့တာကြောင့်စွန့်ပစ်အမှိုက်တွေပိုများလာတာပါ။ဒါကြောင့်မီနွန်ကသဘာဝဝန်ကျင်ညီညာမှုဖြစ်မဲ့အစားအလွယ်တကူပေါ်ပါစွာတည်သွားလို့ရမယ်မှုရာဖြစ်တည်ထွင်လိုက်တာပါ PPE ဝတ်စုံတွေတုံးနေကြတဲ့အခြားနိုင်ငံတွေကပါသူနည်းကိုလိုက်လုပ်လာကြလိမ့်မယ်လို့မျှော်လင့်နေပါတယ် We are also giving online training to many people in many countries အခြားနိုင်ငံတွေကလူတွေကိုလည်း online ကတဆင့်ဒီမှုရာလုပ်နေကျမတို့သင်ပေးပါတယ် Brazil တောင်ကိုရီးယား Australiaအာဖရိကနိုင်ငံတွေကတော့သူတို့ကိုတင်ပေးဖို့ဆက်သွယ်လာကြပါတယ်။အခုဆိုရင်ရှေယားလို့ခေါ်တဲ့ဒီမှုရာလုံနီးဝက်ဘ်ဆိုက်လည်းရှိနေပါပြီ။အွန်လိုင်းပေါ်တက်ကြည့်ပြီးပုံတူကူးလုပ်ကြည့်ရုံပါပဲ။လုံနီးကိုလည်းအခမဲ့မျှဝေပေးထားပါတယ်လို့သူကပြောသွားပါတယ်။ဒီမှုရာတွေကိုရောင်းစားဖို့အတွက်လုပ်နေတာမဟုတ်ပဲ NGO အဖွဲ့တွေကတဆင့်တကယ်လိုအပ်နေသူတွေလက်ထဲကိုပေးဝေလှူဒါန်းနေတာဖြစ်ပါတယ်ခင်ဗျာ။ကျွန်တော်ညောင်ဝင်းအောင်ပါ။